မင်္ဂလာပါ ARA Times Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ Liverpool Queen Dream အဖြစ်ရဲ့ပတ်သက်လို့ရှင်းလင်းပြောကြားလာခဲ့တဲ့ Bogos ရဲ့အကြောင်းကိုတင်ဆက်ပေးခြင်းပါရစေ။ United အသင်းက Liverpool အသင်းရဲ့အင်ဂရီမှာတော်ရောက်ကစားခဲ့ရတဲ့ပွဲစဉ်မှာဂိုးပြတ်ရှုံးနိမ့်သွားခဲ့ပါရစေ။သူပွဲစဉ်မှာကစားသမားလေး Queen နဲ့ဝင်ကင် Anfield Queen ရဲ့ရှောက်လန်းအမှုမှရှိတဲ့ Liverpool တစိုက်ကို Bogos ကလက်နဲ့ပုတ်သွားခဲ့ပါရစေ။ဒီပြေဟာဗီဒီယိုမှတ်တမ်းတွေကဆင်ပြန့်နှံ့သွားခဲ့တာကြောင့် Bogos ကို United ပိတ်သက်တွေကလည်းအပြင်းထန်ဝေဖန်ခဲ့ကြပါရစေ။ Liverpool အသင်းရဲ့တစိုက်ကိုလက်နဲ့ပုတ်တယ်ဆိုတာကလီဗာပူးကစားသမားတွေသာလုပ်လို့ရှိတာပါ။ဒါပြင်ထုတ်ပွဲစဉ်မှာ United ကလည်းဂိုးပြတ်ရှုံးနိမ့်သွားခဲ့ပါရစေ။ဒါပေမဲ့ Bogos ရဲ့လောက်ရက်ကပုတ်ပြီးတော့ဝေဖန်ခံခဲ့ရပါရစေ။ United အသင်းပိတ်သက်တွေကတော့ယာတိကုံအထိအငှားစာချုပ်တက်တန်းရှိနေတဲ့ Bogos ကိုချက်ချင်းစာချုပ်ဖျက်သိမ်းမှုလို့ကြောင့်ဒီလိုတိပ္ပံမရှိတဲ့လောက်ရက်ကို United ကစားသမားအနေနဲ့လောက်ရက်ခဲ့တဲ့အပေါ်မှာလက်ခံပေးလို့မရနိုင်ကြောင်းလူမှုကွန်ရက်တွေပေါ်မှာရေးသားခဲ့ကြပါရစေ။အကြောင်း Bogos ကတော့သူ့ရဲ့ Instagram ကနေတဆင့်ပြန်လည်ဖြည့်ရှင်းလာခဲ့ပါရစေ။ကျွန်တော်အနေနဲ့ United အသင်းပိတ်သက်တွေအပေါ်မှာအရမ်းလေးစားမှုရှိပါရစေ။ဒီပြန်လည်လာတဲ့ Video ကအပြစ်မှုအတွက်အရင်ဆုံးရှင်းပြချင်ပါရစေ။နေသားလန်အသင်းမှကလေးကဗန်ဒိုက်ဟာလီဗာပူးအသင်းတစိုက်ကိုအမြဲတမ်းကန့်ကွက်လေးရှိတယ်လို့သိရပါရစေ။အဲဒါကြောင့်ဗန်ဒိုက်ကိုအခုတခါအဲ့လိုမလုံးမီအောင်နှောက်ယှက်တဲ့သဘောပါပဲ။ United မှာကစားခွင့်ရတဲ့အတွက်အကောင်းရင်မိပါရစေ။ဒီတင်းကအန်အောင်တင်းစရာကောင်းတဲ့အတင်းဆိုတာပြောစရာတော့မလိုပါဘူး။တင်းငွေနေပွဲကရလာကတော့ကျွန်တော်တို့အတွက်ဆိုးရတဲ့ပွဲတစ်ပွဲပါပဲ။ကျွန်တော်တို့အကောင်းဆုံးပုံစံနဲ့ပြန်လာခဲ့ပါမယ်လို့ပြောခဲ့ပါရစေ။ Bogos ကတော့မင်းညကကစားခဲ့တဲ့ဗတ်တစ်တင်းနဲ့ပွဲစဉ်မှာအတင်းအတွက်တင်းငွေတကူတင်းယူပေးခဲ့ပါရစေ။ဒါပေမဲ့ United ပိတ်သက်တွေကတော့သူ့ရဲ့ဖြစ်ကြမှုအပေါ်တိတ်ပြီးပွင့်မချဖြစ်နေသေးတာကြောင့် Bogos အနေနဲ့နောက်ထပ်တင်းကိုတွေနဲ့ပုံစံကောင်းပြင်အားကိုစူးစမ်းနေပြီးပိတ်သက်တွေရဲ့ယုံကြည်မှုကိုပြင်အားဖို့လည်းလုပ်ပြရတာမှာဖြစ်ပါရစေ။ Jimmy Nguyen အမြင်တွေကိုလည်းပြန်လည်မျှဝေပေးခဲ့ကြပါဦးခင်ဗျာ။ရရှိပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြောင်းပြောကြားခြင်းကျွန်တော်တို့ရဲ့ ARE Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပြီးထားဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်